အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိတ်တင်စော်ရဲ့တပတ်စာဒုက္ခကျေပွင့်တဲတော်ဘယ်ရင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နဲ့ပြီးအားပေးသွားကြပါလိုက်ရန် share လေးနဲ့လုပ်ပေးလိုက်ကြပါလို့တောင်းဆိုလိုက်ပါတယ်ခင်ဗျာအားလုံးတော့သမင်းရှင်ပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမကောင်းတောင်းလိုက်ပါတယ်ခင်ဗျာကဲဆက်လက်ပြီးတော့ဆရာကြီးဟိန်းတင်စော်ရဲ့ဒုက္ခကျေပွင့်တဲတော်ဘေးနဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါဦးခင်ဗျာကျေးဇူးအထူးတင်ရှိပါတယ်ကဲကျွန်တော်တို့တနင်္ဂနွေသားသမီးများအတွက်စတင်ပြီးတော့ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါလဲနော်တနင်္ဂနွေသားသမီးတွေဆိုရင်တက်လို့ရေးပါတနင်္ဂနွေသားသမီးတွေဘယ်နှယောက်ရှိလဲတနင်္ဂနွေသားသမီးတွေအတွက်ကျွန်တော်တဲတော့ချိုးပါပြီ။ပြီးရင်တဲတော့ကခုနှစ်ကတ်ခုနှစ်ကတ်ဖြစ်ပါလားနော်။တနင်္ဂနွေသားသမီးတွေအတွက်တဲတော့ကခုနှစ်ကတ်ပါ။တနင်္ဂနွေသားသမီးတွေရဲ့နံပါတ်၁ကအလောက်ကိုင်းနဲ့ပတ်သက်တဲ့ကံကြမ္မာအလောက်ကိုင်းနဲ့ပတ်သက်တဲ့ကံတရားမှာဆိုရင်တော့တနင်္ဂနွေသားသမီးတွေက9ရက်တလ2023ကနေ73ရက်တလ2023အထိကဘာသာကာလမှာအလောက်ကိစ္စအတွက်စိတ်မောလူမောကြုံရတတ်တဲ့အလောက်ကိစ္စကိုအကြောင်းပြုပြီးတော့မသွားကျင်တဲ့ခရီးတွေပါရောက်ရတတ်တဲ့အလောက်ထဲမှာလုံးဖို့ကိုင်းဘက်တည်းရဲ့တာဝန်ဝိရိယတွေကိုကိုယ်ကိုယ်တိုင်ခွဲပြီးတော့တာဝန်ယူပေးရတာမျိုးတွေကြုံရတတ်တယ်။ကိုယ်လုပ်တရတော့ကိုကအစဉ်ပြေတဲ့အေးဆေးပဲ။ဒါပေမဲ့ကိုယ့်ရဲ့လုံးဖို့ဂိုင်းဘက်တွေတာဝန်တွေပေါ့နော်။သူတို့ကမပြည့်ပြတ်သေးတဲ့အလုပ်ကိစ္စတွေမပြည့်ပြတ်သေးတဲ့တာဝန်တွေကိုတနည်းနည်းသားသမီးတွေကခွဲပြီးတော့ယူပေးရတတ်တယ်။သူများကိစ္စကြောင့်ကိုကစိတ်ညစ်ရတတ်တယ်။စိတ်မောလူမောဖြစ်ရတတ်တယ်။ဒုက္ခဖြစ်ရတတ်တယ်ပေါ့နော်။အဲ့ဒါကအလုတ်ပြောင်းဖို့ရွှေဖို့ကိစ္စတွေအတွက်ကြိုးစားနေတဲ့တနင်္ဂနွေသားသမီးတွေဆိုရင်ဒီကာလမှာထင်းငော့တာတို့ကြံ့ကြတာတို့ဖြစ်တတ်တယ်ပေါ့အဲ့တော့အလုတ်ထွက်ခြင်းမှာရဲ့နဲ့ဖွက်လို့မရတာမျိုးတွေကြုံရတတ်တယ်။ကွာအလုတ်ထွက်ခြင်းလည်းထွက်လို့မရအောင်အလုတ်ပြောင်းခြင်းလည်းပြောင်းလို့မရအောင်အဲ့လိုမျိုးတွေကြုံရတတ်တယ်။အခုကပြည်ပခရီးတို့နိုင်ငံသားနဲ့ပတ်သက်တဲ့ခရီးတွေသွားဖို့အတွက်ကြိုးစားအားထုတ်နေတဲ့တနင်္ဂနွေသားသမီးတွေဆိုရင်ဒီကာလမှာအနှဲငယ်တင်းငော့ကြံ့ကြမှုတွေတွေကြုံရတတ်တယ်။ဒါတနင်္ဂနွေသားသမီးတွေအတွက်ဒီကာလမှာအလုပ်ကိစ္စနဲ့ပတ်သက်တဲ့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့ဘာလို့လဲစိတ်ရှည်တာမျိုးလို့လဲစိတ်ရှည်ရစိတ်လိုက်မှပါမလုံးနဲ့ပေါ့နော်စိတ်လိုက်မှပါလုံးလို့ချင်းတနင်္ဂနွေသားသမီးတွေဟာအလုပ်ကိစ္စနဲ့ပတ်သက်ပြီးတော့အခက်အခဲလေးတွေကြုံရတတ်ပါတယ်နံပါတ်၄ကမိသားစုကိစ္စတွေဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေလူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေကတော့အင်မတန်မှကံတာတာကောင်းတယ်။ဆွေမျိုးသားချင်းနဲ့ဆက်ဆံရေးအဆင်ပြေမယ်။ပေါင်းနေဆက်ဆံရေးတွေအဆင်ပြေမယ်။လူချင်းလူခင်များမယ်။မိသားစုဆွေမျိုးသားချင်းတွေမှာတိုက်တိုက်ဝင်ဝင်အဆင်ပြေပြေနဲ့ဖြစ်ဖို့ရှိတယ်။ကိုယ့်ရဲ့ဆွေမျိုးသားချင်းမိသားစုတွေထဲမှာကြုံတွေ့နေရတဲ့အခက်အခဲတွေရှင်ကိုပြောရင်ပြောသလားပြီးပြီးအောင်မြင်နိုင်တဲ့ကံတမာမျိုးရှိပါတယ်။နောက်တနင်္ဂနွေသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့ကံတာတာကတော့အထူးပဲကံတာတာကောင်းမှုရှိပါတယ်။ဟိုကျဲပွင့်၃ပွင့်၊ကြပြီးကြောက်စာထိုးတဲ့ကံကြမ္မာနမိတ်ကြ။
တော့ငွေချင်းနဲ့ပတ်သက်ရင်ကန္တရာကောင်းတယ်တော်တော်လေးကောင်းတယ်ဒါမလို့ပတ်စံကိစ္စနဲ့ပတ်သက်ရင်မပူနဲ့လို့ပဲပြောရမှာဖြစ်ပါတယ်ရရတွေပဲဖြစ်ဖြစ်ပေးရတယ်ပဲဖြစ်ဖြစ်ငွေချင်းလိုအပ်နေတာပဲဖြစ်ဖြစ်ငွေချင်းနဲ့ပတ်သက်ရင်ကန္တရာကောင်းတယ်ကျမ်းမာရေးနဲ့ပတ်သက်ရင်စိုးရင်ပြာမရှိဘူးစိတ်ပူပြာမရှိဘူးဒါပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအခက်အခဲမရှိအောင်မြင်ဖို့ရှိတယ်အထူးအဖြစ်နိုင်ငံကြားနိုင်ငံကြားသင်တန်းကိစ္စတွေမှာသူတို့ကြားတိုးတက်ခြင်းကံကောင်းခြင်းအစဉ်ပြေခြင်းအောင်မြင်ခြင်းတွေကြုံရတတ်တယ်။နောက်အခြေအနေရင်းနဲ့ပတ်သက်ရင်တော့အခြေအနေရင်းနဲ့ပတ်သက်ရင်တော့ဘာဖြစ်လဲအတိတ်ကာလတုန်းကပြုခဲ့တဲ့အမှားတွေကြောင့်သူ့ရဲ့လက်တွဲပေါ်ရဲ့အမှားတွေကြောင့်သူကစိတ်ညစ်နေရတတ်တယ်စိတ်တက်ကြနေရတတ်တယ်စိတ်ကုန်နေရတတ်တယ်ဒါပေမဲ့ကွဲကိန်းလည်းမရှိဘူးပြန်ဆင်ပြေမယ်အဲ့တော့ကိုယ့်ရဲ့လက်တွဲပေါ်သည်ပြီးခဲ့တဲ့ကာလတွေတုန်းကဖြစ်ခဲ့တဲ့အမှားယွင်းတွေကိုသူ့ရဲ့ချစ်ခြင်းတရားနဲ့ပြန်လည်ပြင်ဆင်ပြီးတော့အနာဂတ်ကိုအောင်မြင်မြင်နဲ့ရှောက်လန်းဖို့ရှိတယ်ဒါကြောင့်အခြေအနေရင်းနဲ့ပတ်သက်တဲ့ကံတာတာဆိုရင်အတိတ်ကနေပြီးတော့ယုံထွက်ပါပေါ့နော်အတိတ်ကနေယုံထွက်ပါအနာဂတ်ကိုစိတ်ဆုပါတေချာပေါင်းအစဉ်ပြေလာမယ်တန်တာတာမျိုးရှိပါတယ်ဆိုတော့ဒီနေ့လေသာသမီတွေအတွက်ကျွန်တော်တို့ဒီကာလမှာတန်ကောင်းနေတဲ့အယောင်ကတော့အပြာရောင်နဲ့အဝါရောင်နဲ့ကောင်းပါတယ်အပြာရောင်လေးတွေကောင်းတယ်အဝါရောင်လေးတွေကောင်းတယ်နောက်ထီတို့ဓာတွေကံသမန်တို့ဓာတွေကိုဝါသနာပါတယ်ဒီနေ့လေသာသမီတွေဆိုရင်6စာ5 5063စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။နောက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတောက်ကြံတဲ့ပတ်သက်တဲ့ပန်းတို့နော်တောက်ကြံတဲ့ပတ်သက်တဲ့အစာအတော့တွေအသီးအနှံတွေပန်းဆိုရင်တစ်ခွာပန်းတွေပါတယ်ရတယ်။အစာအတော့တွေပါတယ်ဆိုရင်တို့သတိတို့သစ်တော်သီးတို့ဒီဟောသေးတို့တကြားတို့ပေါ့နော်။တက်လူပူသွားပြီးတော့ဆူတောင်းရင်လည်းကြတယ်ဒါပေမဲ့တနင်္ဂနွေသားသမီးတွေကြုံတွေ့ရတဲ့မကောင်းတဲ့ကံစားတာအញ្ញံခိုက်တွေအလုံးပြေပြောက်ပြီးတော့တန်ကောင်းခြင်းလက်ဝင်ခြင်းလက်ရှင်ခြင်းအောင်မြင်ခြင်းတွေကိုရရှိစေမှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအတွက်အလောက်အကိုင်းနဲ့ပတ်သက်ရင်တော့စိတ်ရှည်ပါချက်ချင်းထွက်လို့မရရင်လည်းစိတ်ဓာတ်မကြပါနဲ့အလုပ်ထဲမှာဆိုရင်လည်းသူများကိစ္စတွေကိုတာဝန်ယူရတဲ့အတွက်စိတ်မောလူမောအဲ့လိုမျိုးလေးတွေကြုံတွေ့ရတတ်ပါတယ်အဲ့လိုလေးတွေသတိထားပါနော်အခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါခင်ဗျာဆက်လက်ဒီကုဆက်လက်ပြီးတော့ကျွန်တော်တနင်္လာသားသမီးတွေအတွက်9ရက်တလ2023ကနေပြီးတော့13ရက်တလ2023ထိဇဗတာကာလမှာတွေ့ကြုံရမယ်ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကျေပွင့်တဲတော်နမိတ်ဖတ်ကြပြီးမှဖြစ်ပါတယ်နော်ဒါတနင်္လာသားသမီးတွေဘယ်နှစ်ယောက်ရှိလဲကျေလေးတဲ့နာမည်လေးခေါ်ပြလိုက်ပါပြီနော်အချိန်တိုင်းမင်္ဂလာပါတဲ့အေးမင်းသန်းလက်ကျွန်တော်တနင်္လာသားသမီးတွေအတွက်တဲတော်နမိတ်ထိုးပါပြီပြီးလို့ရှိရင်တဲတော်က9ကတပါမယ်တဲ့တနင်္လာသားသမီးတွေတဲတော့ချိုးပါပြီခொနက်ကြပါနော်တနင်္လာသားသမီးတွေတဲတော့ကခொနက်ကြတနင်္လာသားသမီးတွေတဲ9ရက်တလ2023ကနေ13ရက်တလ2023အတွင်းနံပါတ်1ကအလောက်ကိုင်းတဲ့ပတ်သက်တဲ့နမိတ်ကတော့ကျဲပွင့်ဧကရီဆိုတဲ့နမိတ်ကြတယ်ကျဲပွင့်ဧကရီဆိုတဲ့နမိတ်ကဣမရမကောင်းမွန်သောကံကြမ္မာနမိတ်ဖြစ်ပါတယ်เนาะဣမရမကောင်းမွန်တဲ့ကံကြမ္မာနမိတ်ဖြစ်တဲ့
အလောကိုင်းကျန်တာရာကောင်းနဲ့တိုးတက်ခြင်းအောင်မြင်ခြင်းတွေကြုံမယ်နာမည်ကြီးခြင်းတွေကြုံမယ်အလောထဲမှာဆိုရင်ချီးမွမ်းထောပနာပြုခြင်းတွေခံရတတ်တယ်အလောကိစ္စသတင်းကောင်းကြားခြင်းတွေကြုံတွေ့ရတတ်တယ်အလောနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရဖို့ရှိပါတယ်ဆိုကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေမှာဆိုရင်လည်းတိုးတက်ခြင်းအောင်မြင်ခြင်းတွေကြုံမယ်လက်ရှိလုပ်နေတဲ့စီးပွားရေးလုပ်ငန်းတွေအတွက်အခြေအစက်တွေကွန်ရက်တွေကွန်တက်တွေထမှန်ပြီးတော့ရရှိလာဖို့ရှိပါတယ်။နောက်ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့အေဂျင့်တာယာမှုရှိမယ်။ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့အေဂျင့်တာယာမှုရှိမယ်။အဆင်ပြေမှုရှိမယ်။နံပါတ်3ချက်ကလူမှုရေးပေါ့နော်။လူမှုရေးနဲ့ပတ်သက်ရင်တော့ကျွန်တော်တို့တနေ့လာသားသမီးတွေကနည်းနည်းလေးစိတ်မောလူမောကြုံရတတ်ပါတယ်။ကိုယ်ကစိတ်ရောလူရောနှစ်ပြီးတော့ပေါင်းသင်းဆက်ဆံနေတဲ့လူပြီးထော်လောကန့်လန့်ပြောမကောင်းဆိုမကောင်းသယုတံကြောက်ထိုးဖြစ်ပြီးတော့စိတ်ညစ်ရတတ်အပေါင်းလေးကိုလည်းကိုကစိတ်ရောလူရောနှိပ်ပြီးတော့ပေါင်းလိုက်ပြီးပြီပေါင်းပြီးတော့မှသိတယ်ဒီလူဟာတယုတံပဲအဲဒီမကောင်းတဲ့တယုတံနိုင်တဲ့ကြောက်ထိုးနိုင်တဲ့အပေါင်းလေးတွေကိုအကြောင်းပြုပြီးတော့တဏှာသားသမီးတွေဟာစိတ်မောလူမောကြုံရတတ်တယ်ဆောက်တဲ့သားသမီးတွေဟာဒီကလာမှာငွေကုန်ကြေးကြအလွန်အမတန်များပြားတဲ့အချိန်ကာလဖြစ်တဲ့ငွေကြေးနဲ့ပတ်သက်ရင်ရှာမလာဘူးငွေကြေးနဲ့ပတ်သက်ပြီးတော့ဝင်မလာဘူးဟာဟိုအတွက်လည်းကုန်ဒီအတွက်လည်းကုန်တစ်ချိန်လုံးကုန်တော့ငွေကြေးနဲ့ပတ်သက်ရင်တဏှာသားသမီးတွေသည်စိတ်မောလူမောဖြစ်တတ်တယ်ငွေကုန်ကြေးကြများတတ်တယ်ဒါကြောင့်တဏှာသားသမီးတွေအတွက်အကြံဉာဏ်ပေးချင်တာကဒီကာလမှာဝင်ငွေနဲ့ထွက်ငွေညှတာအောင်ရှင်းချင်းသုံးဆွဲတဲ့အချိန်ကာလဖြစ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်ရင်တော့ကန္တာစိုးစိုးရွားရွားအညံ့ကိုင်းမရှိပါဘူး။ဓာတိဥတုအပြောင်းလဲတွေကြောင့်ကျမ်းမာရေးနည်းနည်းပါးပါးခြူကြတတ်တယ်။နည်းနည်းပါးပါးလေးညံ့တတ်တယ်။အေးမိသလိုနှာစည်းသလိုဖြစ်တတ်တယ်။သို့တော့စိုးရင်စရာမရှိပါဘူး။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေ၊စာမွေးပြေဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအနောက်ချက်ပေါ်တတ်တယ်အတိုက်ခံပေါ်တတ်တယ်သောင်းဝဲပြေကနေကြမှာစိတ်ညစ်စရာတွေကြောင့်သောင်းဝဲပြေဖို့တွေမှာကမောက်ကမဖြစ်တာမျိုးလေးတွေကြုံရတတ်ပါတယ်အဲ့ဒါလေးတွေသတိထားပါနော်နောက်အခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့ကံတရားကတော့ကောင်းတယ်တော်တော်လေးကောင်းတယ်အဲ့တော့ကိုကစစ်တူနဲ့လက်ထပ်ဖို့တို့ထိမ်းမြောင်းမင်္ဂလာပြုဖို့တို့နော်နှစ်ဖက်မိဘတွေတွေ့ဆုံဖို့တို့စကားပြောဖို့တို့ဒီနေတဲ့တဏှာသားသမီးတွေရှင်ဧကံမောကြောင့်အောင်မြင်မှုရတတ်တယ်။အိမ်တော်ပြုဖို့အတွက်ကြိုးစားနေတဲ့ချစ်သူတွေအိမ်တော်ရဲ့ကံတရားပေါင်းတတ်တယ်။ဒါမဲ့တခုတော့သတိထားရမယ်။အဲ့ဒါပါလဲဆိုတော့တဏှာသားသမီးတွေရဲ့အခြေရေအိမ်တော်ရဲ့နဲ့ပတ်သက်ရင်မိဘအခြေအခဲတွေကိုအကြောင်းပြုပြီးတော့အနှဲငယ်စိတ်ညစ်ရတတ်တယ်။အနှဲငယ်အဆင်မပြေဖြစ်တတ်တယ်။နှစ်ဦးလူငယ်နှစ်ဦးရဲ့ကံတရားတော့ကောင်းမှုရှိတယ်။ဒါပေမဲ့မိဘအကြီးအကဲတွေနဲ့ပတ်သက်ရင်တော့နည်းနည်းလေးအခြေအနေအရေးလေးတွေမှာစိတ်နှောင့်ယှက်ဖြစ်ပြလေးတွေတွန်းအားတတ်ပါတယ်။အဲ့တော့ဒိဋ္ဌသာသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အယောင်နဲ့အဖြူရောင်အစိမ့်ရောင်အကျိုးပေးပါတယ်။အဖြူရောင်အကျိုးပေးတယ်အစိမ့်ရောင်အကျိုးပေးတယ်။နောက်ဒီတို့ဓာတ်တွေကံသမဲတို့ဓာတ်တွေဝါသနာပါတဲ့ဒိဋ္ဌသာသမီးတွေဆိုရင်နှစ်စာ၄စုံ၄စာနှစ်စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါရသပြခြင်းကိုယ်တော်မြတ်ကြီးကိုတနင်္လာနံနဲ့ပတ်သက်တဲ့ပန်းတို့တနင်္လာနံနဲ့ပတ်သက်တဲ့အစာတောက်တွေပန်းဆိုရင်တော့ဂန်းကောပန်းတို့ဂန်းကောညွန့်တို့နော်ခွာညိုပန်းတို့ဓန္နမာပန်းတို့အစာတောက်တွေဆိုရင်တော့ကော်ဖီတို့ကိမ့်မုံတို့ကော်ပြန်းတို့ကော်ရီခေါက်ဆွဲတို့အဲတခုမဟုတ်တခုကြက်လူပူတော်ပြီးတော့ဆူတောင်းလိုက်မယ်ဆိုရင်ဒိဋ္ဌသာသမီးတွေကြုံတွေ့ရတဲ့မကောင်းတဲ့ကံတရာအညာခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်အခုတကားဆလန်နာစီယာမှာကတော့အင်္ဂါသာသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့အင်္ဂါသာသမီးတွေအတွက်ကျွန်တော်တို့တဲတော့ချိုးပေးပါမယ်နော်အင်္ဂါသာသမီးများ9ရက်တလာ2022ကနေပြီးတော့73ရက်တလာ2020နှစ်အထိအ
တယ်တော့ခုနှစ်ချက်ပါเนาะ3 4 5 6 9ဒါအင်္ဂါသားသမီးတွေအတွက်တယ်တော့က9ချက်ဆိုအင်္ဂါသားသမီးတွေရာတဲ့ဒီကလာမှာအလောက်ကိုင်းနဲ့ပတ်သက်ရင်တဲ့အလောက်မှာအတိုက်ခံကြုံတတ်တယ်အလောက်မှာအနှောက်ယှက်ကြုံတတ်တယ်လုံးပေါ်ကိုင်းပတ်ခြင်းအစင်မပြေဖြစ်တတ်တယ်စကားများရခြင်းနဲ့ကြုံရတတ်တယ်ဆိုအလောက်ကိစ္စနဲ့ပတ်သက်ပြီးတော့စိတ်တူစရာတွေအလုံးမှာစိတ်တူစရာလေးတွေအလုံးမှာဒေါသထွက်စရာလေးတွေအလုံးမထွက်ခြင်းမနဲ့ထွက်ရတာမျိုးလေးတွေအလုံးမပြောင်းခြင်းမနဲ့ပြောင်းဖို့အတွက်ဖက်ခက်ခက်ဆုံးဖြတ်ရတာမျိုးတွေကြုံရတတ်ပါတယ်နံပါတ်1ကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆုံးဖြတ်ချက်ချဖို့ခဲရင်းနဲ့အခြေအနေမျိုးတွေကြုံတတ်ပါတယ်နော်ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့သုံးဖြတ်ဖို့ဆက်တယ်အကူညီလေလာတောင်းနေကူညီရင်ကောင်းမလားမကူညီရင်ကောင်းမလားနောက်ဆွေမျိုးသားချင်းနဲ့ရှင်းဆက်ပြီးတော့လက်တွဲရင်ကောင်းမလားအဲ့လိုမျိုးပေါ့နော်ဆက်ခက်ခက်သုံးဖြတ်လောက်ကန်ရတဲ့အခြေအနေမျိုးတွေကြုံရတတ်ပါတယ်နောက်အင်္ဂါသားသမီးရဲ့လူမှုရေးနဲ့ပတ်သက်တဲ့ကံတာတာကောင်းပါလူမှုရေးအတိုက်ခိုက်တွေကင်းတယ်ပေါင်းတင်ဆက်ဆံရေးတွေအဆင်ပြေမယ်လူချစ်လူခင်များမယ်အတူအပြင်ကိုယ့်ရဲ့အမိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းနေတဲ့မှာအမျိုးသမီးပေါ့နော်ကိုယ့်ရဲ့အသက်ကြီးတဲ့အမျိုးသမီးမိတ်ဆွေအပေါင်းအသင်းတကယ်ချင်းနေရဲ့ကိုညီပံ့ပိုးပေးမှုကိုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလေ။နောက်ငွေချင်းနဲ့ပတ်သက်ရင်တော့အင်္ဂါသားသမီးတွေဟာတဲ့။နောင်တတရားကြောင့်နောင်တတရားရတတ်တယ်။ဆိုပတ်စံချီးတဲ့နောင်တရားမိတဲ့အော်ငါမချင်းရင်ကောင်းပါငါသူ့ကိုမကူညီခဲ့ရင်ကောင်းပါငါနှလုံးတွေမထိုးခဲ့ရင်ကောင်းပါဟာငါပတ်သက်နေမသုံးခဲ့မဖြုံးခဲ့ရင်ကောင်းပါအဲ့လိုမျိုးငွေကြေးနဲ့ပတ်သက်ပြီးတော့နောင်တပူပန်တော့ကရောက်ရခြင်းကြုံရတတ်တယ်ဒါကြောင့်ပင်ဟာသားသမီးတွေဟာတဲ့ဒီကလာမှာပတ်သက်ချီတာတွေငှားတာတွေအာမခံတာတွေဆက်လန်းစည်းပွားရေးတွေလောင်းကစားတွေအဲ့ဒါမျိုးတွေလုံးဝမလုံးသင့်သေးတဲ့မလုံးသင့်တဲ့အချိန်ကာလဖြစ်ပါတယ်နောက်ကျမ်းမာရေးနဲ့ပတ်သက်ရင်တော့စိုးစိုးရွားရွားအញ្ញံခိုက်တွေပါလေမရှိပါဘူးเนาะကျမ်းမာရေးနောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေစောင့်ဝက်ပြည့်စုံခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့သူကြကြအခက်အခဲကြနေပြီးတော့ကံကောင်းခြင်းအောင်မြင်ခြင်းတွေကြုံမယ်နောက်အခြေရေးတော်ရေးနဲ့ပတ်သက်ပြီးတော့ကံသာတာမှာကြတော့ကျွန်တော်တို့အင်္ဂါသားသမီးတွေအတွက်ကံသာတာကောင်းပါလေအခြေရေးတော်ရေးအတွက်စိတ်ချမ်းသာပျော်ရွှင်ရမယ်နောက်ကိုယ့်အဆွေမျိုးသားချင်းတွေဟာအတက်လူကြီးလိုကြာသမားလိုအကြီးအကဲပုံကိုယ်တွေရဲ့အကူညီပံ့ပိုးပေးမှုကိုရပြီးတော့ကိုယ့်ရဲ့အခြေအနေအရင်းနဲ့ပတ်သက်ပြီးတော့ကံတာတာကောင်းဖို့ရှိပါတယ်။ဆိုတော့အင်္ဂါသားသမီးတွေအလုံပြောင်းရင်ကောင်းမကောင်းဆိုရင်တော့ကောင်းတယ်တဲ့။ကောင်းတယ်နော်အလုံပြောင်းဖို့စဉ်းစားသင့်တဲ့အချိန်ကာလဖြစ်ပါတယ်။ဆိုတော့အင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အနဲ့ရောင်ရဲ့အနီရောင်ရဲ့ကောင်းပါတယ်။နောက်ဒီတို့ရာတွေကံသမဲတို့ရာတွေဝါသနာပါတဲ့မိတ်ဆွေတွေခွန်စားတဲ့ဆုံးတဲ့စားခုနှစ်ဆုံးစားတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုစနေနံနဲ့ပတ်သက်တဲ့ပန်းဆိုတော့နှင်းစီပန်းပေါ့နော်အစားအသောက်တွေဆိုရင်ဓမ္မဟုတ်တို့နိုးသမင်းတို့နိုးစံပြုတ်တို့တခုမို့တခုကလည်းပူတော်ပြီးတော့ဆူတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဇန္နာရရှိသွားစီမှာဖြစ်ပါတယ်အခုတခါဆက်လက်နာဆင်ရမှာကတော့ဗုဒ္ဓသာသမီများအတွက်ဟောဆံကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ကျွန်တော်ဗုဒ္ဓသာသမီများအတွက်တန်ကြမဖတ်ကြပေးမှာဖြစ်ပါတယ်နော်ဗောဓုသာသမီးများတဲတော့ချိုးပါလေနော်ချိုးပြီးသွားတဲ့အခါကျတော့တဲတော့ကံ9ကပ်ပေါ့ဗေဘောဓုသာသမီးတွေရဲ့ကံသာတာတဲ့အလုတ်အကိုင်းတဲ့နံပါတ်1ကခွဲပလာထဲမှာရေတွေဖြာကျနေတဲ့နမိတ်အင်မတန်မှကောင်းတယ်စိတ်ချမ်းသာပျော်ရွှင်အလုတ်မှာယာဓုတိုးခြင်းတို့သာသာတိုးခြင်းတို့နေရာကောင်းရာခြင်းတို့ကျုံးမယ်အလုတ်ထဲမှာရှိတဲ့အတိုက်အခိုက်တွေအနှောက်အယှက်တွေအားလုံးသူ့လိုလိုပြေလည်သွားဖို့ရှိပါတယ်။
ဲ့တော့ဗုဒ္ဓသာသမီတွေဟာပြည်ပခီးတွေနိုင်ငံသားနဲ့ပတ်သက်တဲ့ခီးတွေမှာသူတို့ကြကြအဆက်အသွယ်အချိန်ဆက်တွေရပြီးတော့အောင်မြင်မဲ့ကံတာမျိုးရှိပါတယ်။နောက်ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့အလုပ်အတူတူတွဲလောက်ရတတ်တယ်။ဆွေမျိုးသားချင်းနဲ့အတူတူကလက်တွဲပြီးတော့အလုပ်အကိုင်းတွေစီးပွားရေးလုပ်ငန်းတွေအကြံတီးတွေစတင်ရတတ်ပါတယ်။နောက်လူချင်းလူကင်များချင်းပေါင်းသင်းသက်ဆိုင်ရေးတွေအဆင်ပြေခြင်းလူအများကြီးချစ်ခင်လေးစားမှုခံရခြင်းတွဲမိတ်ဆွေတွေပေါင်းသင်းတဲ့တငယ်ချင်းတွေကောင်းကျိုးပြုတဲ့အတွက်ကို့မှာစီးပွားဥစ္စာငွေကြေးတွေအလိုလိုနေနဲ့တိုးတက်ခြင်းတိုးပွားခြင်းကြုံရတတ်ပါတယ်။အငွေကြေးနဲ့ပတ်သက်ပြီးတော့ကျဲပွင့်ဧကရီနမိတ်ဖြစ်တဲ့အတွက်ပူပင်တော့ကကင်းခြင်းငွေကြေးနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရခြင်းတွေကြုံမယ်။ကျမရင်းနဲ့ပတ်သက်ပြီးတော့အရေးကြီးတဲ့ဆုံးဖြတ်ချက်တွေချမှတ်ရတတ်ပါတယ်။အင်မတန်မှကောင်းပါတယ်။နော်ကျမရင်းကောင်းမယ်။နောက်ပညာရေးကိစ္စသင်တန်းကိစ္စစာမွေးပြည့်စုံခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းပဲကျင်းသွားခွက်ပရင်နမိတ်ခွက်ပရင်နမိတ်တော့ပညာရေးကိစ္စတွေမှာအောင်မြင်မြင်ဖြစ်ဖို့ရှိတဲ့အစဉ်ပြေပြေဖြစ်ဖို့ရှိပါနောက်တစ်ခုကအခြေအနေအရင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့အတိုက်ခံများသောသစ်တီရဲမဲ့တယောက်ကသင်္ကေတနမိတ်ဖြစ်ပါတယ်တယောက်နဲ့တယောက်တိုက်ခိုက်ခြင်းတွေကိုညွန်ပြဒါမှမဟုတ်ဘောရိုးသားသမီးတွေဟာအခြေအနေနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတတ်တယ်နောက်အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့အတိုက်ခံများတတ်တယ်ရန်များတတ်တယ်ယောက်ျားတယောက်ဆွဆွဲပြောသူပုတ်ခတ်ခြင်းတွေကြုံရတတ်တယ်အဲ့တော့အချင်းအိမ်တော်ကြီးနဲ့ပတ်သက်ရင်တော့အထူးပဋိထားသင့်တယ်ဒီနေ့မှာတရားနဲ့တရားမမျှော်လင့်မဲနဲ့ရုပ်တရက်ဝေးကွာသွားရတော့တဲ့အထိအချင်းအိမ်တော်ကြီးတွေမှာအဆင်မပြေဖြစ်တတ်ပါဘူးအဲ့တော့ဗောဓိသာသမီတွေအတွက်အကျိုးပေးတဲ့ကံကောင်းပြီးတဲ့အကြောင်းကတော့အနီရောင်ရဲ့အဖြူရောင်ရဲ့ကောင်းပါတယ်နောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတယ်ဗောဓိသာသမီတွေဆိုရင်တင်းစာနေဆုံးနေ့စတင်းဆုံးပေါ့နော်တင်းနေနေ့တက်စတဲ့နံပါတ်တွေနဲ့ရှာပြီးတော့ထိုးတက်ပါသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတနင်္ဂနွေနံနဲ့ပတ်သက်တဲ့ပန်းနေအသာအတော့တွေအသီးနံတွေပေါ့နော်တနင်္ဂနွေနံဆိုတော့ကျွန်တော်တို့အုံပန်းရတယ်အုံရည်တို့အုံဒီစိတ်ခုနှစ်စိတ်တို့အုံတို့ခေါဆွဲတို့အာလူဟင်းချက်ပြီးတော့ဖရာကိုကတ်လူတာတို့အဲ့ဒါတွေလုံးလို့ရပါတယ်ကိုယ့်ရဲ့မကောင်းတဲ့ကံတရာအညာခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်သာဗုဒ္ဓဘုရားသမီးများ9ရက်တလ2023ကနေပြီးတော့73ရက်တလ2023အထိတပတ်တာကာလမှာတွေ့ကြရမယ်ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကြေပွင့်တဲတော်နမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်။ခါနာဆင်ရမှာကတော့ကျောင်းသားဗုဒ္ဓသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါလိုင်းရရှိဆက်လက်ပြီးတော့ကျောင်းသားဗုဒ္ဓသမီးများအတွက်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်နော်ကြပါပရိသတ်သမီးများအတွက်လည်းတဲတော့ချိုးပြီးတော့တဲတော့ကတ်ခုနှစ်ချက်ယူလိုက်ပါပြီနော်3 4 5 6 9ဆိုတော့ကြပါပရိသတ်သမီးတွေအတွက်နံပါတ်1ကအလုတ်အကိုင်းအလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ကတော့ခွက်လူလင်းနဲ့ခွက်လူလင်းဆိုတော့ငါခွက်ပလားထဲမှာငါဝင်နေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဒီနမိတ်ကဧဝရမလက်ကောင်းတယ်ပေါ့နော်လိုချင်တဲ့အရာကိုယ့်လက်ထဲကိုစိုက်ရောက်လာတဲ့ကံကြမ္မာနမိတ်ပေါ့ကြာလာပရိသသမီးတွေကအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့အင်မတန်မှကံတရာကောင်းတဲ့အချိန်ကာလဖြစ်ပါတယ်။အလုတ်ကလိုက်ရှာစရာတော့မလိုပါဘူး။အလုတ်ကနေပြီးတော့တကူတကကိုယ်ကိုဆက်တွယ်လာတတ်တယ်။အလုတ်တွေကိုယ့်စီကိုလာပြီးတော့အနှံတတ်တယ်။အယောင်းဝယ်လုံးနေတဲ့ကြာလာပရိသသမီးတွေဆိုရင်လည်းပဲအလုတ်တွေကကိုယ့်စီကိုအော်တိုမက်တစ်ရောက်ရှိလာတတ်တယ်ပေါ့နော်။အဲ့တော့အလုတ်အပ်မဲ့လူတွေအလုတ်နဲ့ပတ်သက်ပြီးတော့အကျိုးပေးတဲ့လူတွေနဲ့ဆက်တွယ်ချိတ်သက်ပြီးတော့ကံကြမ္မာကောင်းတွေကျုံ့တတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဝန်ထမ်းတွေဆိုရင်လည်းပဲကောင်းတယ်ကိုလိုချင်တဲ့နေရာရတတ်တယ်ကုမ္ပဏီဝန်ထမ်းတွေဆိုရင်လည်းပဲတာဝန်ကောင်းတွေဝိတ္တရားကောင်းတွေရတတ်ပါတယ်နောက်ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့ကြာသာပတိသားသမီးတွေဟာတဲ့စိတ်ညစ်စရာလေးတွေအနည်းငယ်ကြုံရတတ်ပါတယ်လူမှုရေးနဲ့ပတ်သက်တဲ့ကံစားတာမှာကြတော့ကံကြမ္မာလဲဘိန်းဆိုတာဝေးနေရာကနေကြီးတဲ့နမိတ်ပေါ့နော်တော့ကိုယ်နဲ့ဝေးကွာနေတဲ့မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းနေနဲ့ပြန်လဲဆုံတွေ့ရတတ်ပါတယ်။အဲနောက်ကိုယ်နဲ့အเจ้าမြတ်နဲ့အဆက်အသွယ်ပြန်နေတယ်တကယ်ချင်းနေနဲ့ပြန်ပြီးတော့အဆက်အသွယ်ရတတ်တယ်အင်မတန်ကောင်းပါလူမှုရေးတွေကောင်းတယ်ပေါ့နော်ငွေချင်းနဲ့ပတ်သက်ရင်တော့ Queen ဆိုဘယင်မနမိတ်ဖွဲ့ဘယင်မဖွဲ့ဘယင်မဆိုတော့တန်ကောင်းတာပေါ့စိတ်ချမ်းသာပျော်ရွှင်ရတတ်အဲ့တော့ငွေချင်းနဲ့ပတ်သက်ရင်တိုးတက်ခြင်းတွေကြုံမယ်
တော်ပါလာခြင်းနဲ့ကြုံမယ်အစဉ်ပြေခြင်းနဲ့ကြုံမယ်စိတ်ထမ်းသာရခြင်းနဲ့ကြုံမယ်ငွေချင်းနဲ့ပတ်သက်ပြီးတော့ဇာတာပတိသားသမီးတွေကအရာရာမှာကိုဖန်ပြီးရင်ဖန်ပြီးသလောက်အောင်မြင်နိုင်တဲ့ကံကြမ္မာမျိုးတွေကြုံမယ်ဇာမိုင်းနဲ့ပတ်သက်ရင်ကျယ်ပွင့်သုံးပွင့်အစိုးအညံ့အခိုက်ကြီးကြီးမားမားမရှိပါဘူးနောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်္ဍနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တော့ရှင်ပြန်ထမြောက်နမိတ်ကကြပါလေရှင်ပြန်ထမြောက်နမိတ်ကရာပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာသင်္ဍနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်သူတို့ကြာကြိုးစားပြီးတော့အောင်မြင်မှုရတတ်တယ်။မနေ့ကကြာသွားတဲ့စာမေးပွဲကိုပြန်ပြီးတော့ပြေဆိုရတတ်ပါလေ။အဲတော့အချိန်တော်ရင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဓာဘယင်တဲ့နမိတ်ကြတယ်။ဓာဘယင်နမိတ်ကကြတော့ဘာကိုညွန်ပြတာလဲ။တရားနဲ့တရားအခက်အခဲလေးတွေအနှဲငယ်ကြုံတွေ့ပြီးတော့ပြန်ပြီးတော့အစဉ်ပြေသွားတတ်ပါလေ။နောက်အိမ်တော်တွေမှာဆိုရင်တဲ့နေရာဌာနအစွဲတွေကြောင့်အစင်မပြေဖြစ်တတ်ပါဘူးเนาะဂျာတာပရိသတ်သမီးတွေကအိမ်တော်တွေမှာဆိုရင်အဲကိုကအမေနဲ့နေနေတယ်ယောက်ျားဟိုမှာနေနေစသည်ဖြင့်ပေါ့เนาะတယောက်နဲ့တယောက်အဲနေရာတန်ကြီးကိစ္စတွေကိုအကြောင်းပြုပြီးတော့တယောက်နဲ့တယောက်အမြင်မတူလို့စိတ်တော်တော်ရင်မတိုက်ဆိုင်လို့အစင်မပြေဖြစ်တတ်ပါဘူးအဲဂျာတာပရိသတ်သမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့နီမျိုးရောင်နဲ့အဖြူရောင်နဲ့ကောင်းပါတယ်ဒီတော့ဓာရီကံသမဲတို့ဓာရီကိုဝါသနာပါတဲ့ဂျာတာပရိသသမီးတွေဟာ3စာ2စုံ2စာ3စုံစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါညသောပြားချင်းကိုတော့မြတ်ကြီးကိုအင်္ဂါနံနဲ့ပတ်သက်တဲ့ပန်းသောဇပယ်ပန်းရပါတယ်ဇော်သိမ်းပန်းတွေပါတယ်ရတယ်ဒီသဝပန်းတွေပါတယ်ရပါတယ်အစားတော့ဆိုရင်စမူစာတို့စီဒမင်းတို့ဒီဒီတို့ဒီယိုတို့နော်အင်္ဂါနံနဲ့ပတ်သက်တဲ့အစားတော့တွေအဘိယနာနဲ့တက်လူပူတော်ပြီးတော့ဆူတောင်းလိုက်ပါဇာတာပရိသတ်သမီးတွေကြုံတွေ့ရတယ်မကောင်းတဲ့ကံတရာအညံ့ခိုက်တွေပြေတော့ပြီးတော့ကောင်းကျိုးလိုရာသန္တာရရှိသွားစီမှာဖြစ်ပါတယ်နော်အဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောတဲ့ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့တောက်ကြသားသမီးတွေအတွက်ခဲတော်နမိတ်ဖတ်ကြပြီးမှာဖြစ်ပါတယ်ဘယ်တော့ကြသားသမီးများအတွက်ကျွန်တော်တဲတော့ကံခုနှစ်ကပ်နံပါတ်1ကတော့ကြသားသမီးတွေရဲ့အလောက်ကိုင်းအလောက်ကိုင်းနဲ့ပတ်သက်တဲ့တဲတော့နမိတ်တဲတော့နမိတ်ကကြတော့အရှုံးနေများခဲ့တယ်အခုလောဆယ်စိတ်တွေညစ်နေတယ်စိတ်ဓာတ်တွေကျနေတယ်ရှေ့ဆက်ဖို့အတွက်ဝင်လေးနေတယ်ဒါမဲ့တေးကြတာတကူကတော့မနေ့ပြန်မှာအဆင်ပြေမယ်မနေ့ပြန်မှာတေးကြပါအဆင်ပြေမယ်နော်ဆိုတော့တောက်ကြသားသမီးတွေရာတဲ့ပြီးခဲ့တဲ့ကာလလေးတွေပြီးခဲ့တဲ့ရက်ပိုင်းပေါ့နော်ရက်ပိုင်းလာပိုင်းတော့ဒီနေ့မှာအလုတ်ကင်နေစီးပွားရေးလုပ်ငန်းနေနဲ့ပတ်သက်ပြီးတော့သုံးချုံနေမျိုးမှုတွေရှိခဲ့တယ်အဆင်မပြေမှုတွေရှိခဲ့တယ်အဲ့ဒီတွေကစိတ်ညစ်သွားတယ်အဲ့ဒီတွေကစိတ်ဓာတ်တွေကျသွားတယ်အလုတ်တွေဆက်လုပ်ခြင်းစိတ်တွေကုန်ခန်းသွားတယ်ဒီကရဲရပိုင်းလာပိုင်းတော့ဟာအဆင်မပြေပေမဲ့မနေ့ပြင်မှာအဆင်ပြေမယ်မနေ့ပြင်နောက်ပိုင်းအဆင်ပြေမယ်ဒါမလို့အနာဂတ်ကိုစိတ်မညစ်နဲ့အနာဂတ်တွေစိတ်တက်မကြနဲ့ပို့မှာ30ချင်း30နဲ့စလုပ်ပါ20ချင်း20နဲ့စလုပ်ပါ100ချင်း100နဲ့လုပ်ပါဗျာအဓိကစိတ်တည်မြင်နဲ့စိတ်တက်မကြနဲ့စက်လုပ်ဖို့ကြိုးစားသင့်ပါတယ်နမနေ့ကရဝေးကိုရောက်နေတဲ့နိုင်ငံသားတိုင်းပြည်တွေမှာရောက်နေတဲ့ဆွေမျိုးသားချင်းတွေနဲ့ပြန်လည်ပြီးတော့အဆင်ပြေသွားတတ်ပါတယ်နော်အဆင်ပြေတတ်တယ်နောက်ကရဝေးဟာနိုင်ငံသားတိုင်းပြည်တွေပြည်ပနိုင်ငံသားတွေမှာရောက်ရှိနေတဲ့ဆွေမျိုးသားချင်းတွေပြန်ပြီးတော့ဝင်ရောက်လာတာမျိုးတွေကြုံရတတ်ပါတယ်နောက်လူမျိုးရေးအတိုက်အခိုက်တွေမရှိပါဘူးအနောက်ဇက်တွေမရှိပါဘူးလူချင်းလူကင်များပါတယ်ပေါင်းလင်းဆက်ဆံရေးတွေအဆင်ပြေပါအငွေကြေးနဲ့ပတ်သက်ရင်တော့ဟောဒီလိုဖြစ်နေပါဗျာအဲ့တော့ဘာအသေးပဲလဲငွေကုန်ကြီးကြတွေများတယ်ကိုယ်ပက္ခတွေသူများစီမှာသွားပြီးတော့နစ်မြုပ်နေတယ်ရစရာကြီးတွေမရဖြစ်နေတယ်တောက်ကြသားသမီးတွေကလည်းငွေကြေးကိုအကြောင်းပြုပြီးတော့ဆုံးကြုံခြင်းနဲ့နစ်မြုပ်ခြင်းနဲ့ဓာတ်ခါဓာတ်ခါကြုံနေတဲ့အတွက်ဘယ်တော့မှ300တပြားမှမရှိတဲ့အခြေအနေတွေတောင်ရောက်ရှိသွားတတ်ပါတယ်ဟုတ်ကျမကြီးကတော့ကျဲပွင့်လေးပွင့်ဆိုတော့အင်မတန်ကောင်းပါတယ်ကျမကြီးအစိုးအညံ့အခိုက်ကြီးကြီးမားမားမရှိပါဘူး
နောက်တစ်ခုကကျွန်တော်တို့ဒီပညာရေးကိစ္စတွေသင်တန်းသာမွေးကိစ္စတွေနဲ့ပတ်သက်ရင်တော့ဒုလေးကြောင့်နမိတ်ဒီအင်မတန်မှကောင်းမွန်သောကံကြမ္မာနမိတ်ဖြစ်ပါတယ်ဆိုတော့သာမွေးပြင်မဲ့ကိစ္စတွေအောင်မြင်မဲ့သင်တန်းကိစ္စတွေအောင်မြင်မဲ့အဖက်ဖက်ကနေအဆင်ပြေမဲ့ပေါ့နော်နောက်တစ်ခုကဓာလေးနဲ့နမိတ်ကကြတော့အခြေရင်တော်ရင်းနဲ့ပတ်သက်တဲ့နမိတ်ပေါ့နော်အခြေရင်တော်ရင်းနဲ့ပတ်သက်တဲ့နမိတ်မှကြတော့ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့ချစ်တဲ့လူဒုက္ခရောက်လို့ဒီကတော့ကရောက်ရတာတဲ့ပေါ့နော်အဲကိုယ့်ချစ်သူကျမရဲ့ညံလို့ကိုယ့်ကတော့ကရောက်ရတာအသွာအစိမ့်မပြေတာမဟုတ်ဘူးကအစိမ့်မပြေတာမဟုတ်ဘူးဒါလည်းဆိုတော့ကိုယ့်ချစ်တဲ့လူတွေပေါ့နော်ဒုက္ခကြုံတယ်ကျမရဲ့ညံတယ်အကြက်ကြဲတွေချစ်လို့ကိုကနေပြီးတော့သူတို့တွေပူပင်တော့ကရောက်လာမိနိုင်လောက်ပူပင်တော့ကရောက်လာမျိုးဖြစ်တတ်တယ်အဲ့တော့အိမ်တော်ရေးကံတာတာကောင်းတယ်အခြေအနေပတ်သက်ပြီးတော့ကံတာတာကောင်းတယ်ဒါပေမဲ့သူတို့တွေအဆင်မပြေဘူးဟာသူတို့တွေစီးပွားရေးလုပ်နေတာတွေအဆင်မပြေဘူးဟာသူတို့ရဲ့ကျန်းမာရေးတွေမကောင်းတဲ့အတွက်တောက်ကြသားသမီးတွေဟာဘဝလက်တွဲပေါ်တွေအတွက်တနေ့တိုင်းညတိုင်း24နာရီမပြည့်ပူပင်တော့ကတွေတုံ့ဝတ်တတ်တယ်ပေါ့နော်အဲ့ဒါလေးတွေတော့ရှိပါတယ်တောက်ကြသားသမီးတွေအတွက်ကျွန်တော်တို့အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အစိမ်းရောင်နဲ့ညီညွတ်ရောင်နဲ့ကောင်းပါတယ်ညီညွတ်ရောင်ကောင်းတယ်အစိမ်းရောင်ကောင်းတယ်နောက်ခြေထိုးတာတွေကံသမဲထိုးတာတွေဝါသနာပါတယ်တောက်ကြသားသမီးတွေဆိုရင်၄စာ3စုံ3စာ4စုံစတဲ့နံပါတ်တွေကိုရှားပြီးတော့တိုးပါညတ်တော်ပြားချင်းကိုတော့မျက်ကြည့်ကိုဗုဒ္ဓဟူးနံနဲ့ပတ်သက်တဲ့ပန်းဘောရုံနဲ့နဲ့ပတ်သက်တဲ့ဘန်းကဘာလဲဆိုတော့ကျွန်တော်ရွက်လာဘန်းပေါ့နော်အကောင်းဆုံးတော့ရွက်လာဘန်းရွက်လာဘန်းတွေပါလေရပါတယ်နောက်တစ်ခုကကျွန်တော်အစားအသောက်တွေပါလေဆိုရင်လက်ဖက်ရည်တွေပါလေလွယ်ပါတယ်လက်ဖက်ရည်လေးပျော်ပြီးတော့ဖျားကိုကတ်ပါအဲရင်းနှွေးကြမ်းတွေပါလေကတ်ပါအဲကိုယ့်ရဲ့မကောင်းတဲ့ကံတရအညာခိုက်တွေပြေပြောက်မယ်ကောင်းကျိုးချမ်းသာရရှိမယ်ပေါ့နော်ဒါတောက်ကြသားသမီးတွေလှူဒန်းမယ်ဘန်းလှူဒန်းရမယ်အစားအသောက်အဲဒါဘုရားဥဏ္ဏပေါ့ဘာမှကက်စရာမရှိရေကက်နော်ဘုရားကိုရေတတ်ပေတာတို့ရေကက်တာတို့အဲ့လိုမျိုးလေးလုပ်လို့ရပါတယ်နော်နောက်ရွှေဆိုင်တွေပါလေကက်လို့ရတယ်ဘုရားကိုသွားရင်လည်းရွှေတင်ငန်းတွေပါလေကက်လို့ရတယ်အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာဆက်လက်ပေါက်ကြပြီးသွားပြီတော့စနေသားသမီးတွေအတွက်တေတော်နမိတ်ဖတ်ကြပြီးမှဖြစ်ပါတယ်နော်စနေသားသမီးတွေအတွက်တဲတော့ချိုးပြီးတော့တဲတော့က9ကတ်3 4 5 6 9ကတ်ပေါ့နော်အဲ့တော့စနေသားသမီးတွေ9ရက်တလနဲ့13ရက်တလအတွင်းဘာတွေကြုံမလဲပေါ့နံပါတ်1ကစနေသားသမီးတွေကအလုတ်အကန်အပြောင်းလဲတွေဖြစ်မယ်သူကဝင်းရောပေါ်ကျွန်းဝင်းအောပေါ်အကျုံစာတန်တော်ရဲ့ကောင်းသောအပြောင်းလဲဖြစ်တာလဲပတ်တာပေါ့နော်ဆိုကလာကြာစီအလုံးမရှိအကန်မရှိဖြစ်နေရတာကနေအလုံးတွေရရှိလာတတ်တယ်နံပါတ်1နံပါတ်2ကအလုံးအကန်အပြောင်းရွှေ့တွေကြိုးစားအားထုတ်နေတယ်တနေ့သားမိတွေဆိုရင်အပြောင်းလဲတွေအပြောင်းရွှေ့တွေလွယ်လွယ်ကူကူဖြစ်မယ်နောက်တစ်ခုကကုမ္ပဏီလုပ်ငန်းနေပြီးတော့ကိုယ်ပိုင်စီးပွားရေးတို့เนาะအဲ့လိုမျိုးသူတို့ကကြာကြီးမားတဲ့အပြောင်းလဲတွေလည်းကြုံရတတ်တယ်မှတ်ထားရမှာကစနေသားသမီးတွေရဲ့အပြောင်းလဲတိုင်းအပြောင်းလဲတိုင်းဒီကောင်းသောအပြောင်းလဲလို့သတ်မှတ်ပါတယ်เนาะကောင်းတဲ့အပြောင်းလဲဖြစ်တယ်အစဉ်ပြေဖို့အတွက်အပြောင်းလဲဖြစ်တယ်အဲ့တော့စနေသားသမီးတဲ့စနိုကွင်းစနေသားသမီးเนาะတနေ့သားသမီးတွေကဒီကလာမှာအပြောင်းလဲကိုလုံးဝဝင်မလေးပါနဲ့အပြောင်းလဲလို့ဖို့မကြောက်ပါနဲ့အပြောင်းလဲလို့ဖို့မတွန့်ဆုတ်ပါနဲ့ရဲရဲသာသုံးပြပြီးတော့ရဲရဲသာလုတ်ကင်ပါရဲရဲသာပြောင်းချွေပါပြောင်းလဲပါပေကံမုတ်ကြာကံကောင်းခြင်းအောင်မြင်ခြင်းတွေဖြစ်မယ်ဒီကကံဒီမှာလဲဘိန်းနမိတ်ကကြတော့ကာလကြာပြည့်ထင်းငေါ့နေတော့ကြံ့ကြာနေတဲ့ကိစ္စတွေရက်ပိုင်းတွင်အစဉ်ပြေသွားတတ်ပါတယ်နော်
နံပါတ်1ကဆွေမျိုးသားချင်းတွေအတွက်စိတ်မောလူမောပြရတတ်တယ်လူမှုရေးနဲ့ပတ်သက်ရင်တော့နည်းနည်းသတိထားဖို့လိုအပ်ပါတယ်သူများဒုက္ခပေးတတ်တယ်ပေါ့နော်သူများဒုက္ခပေးတာခံတတ်တယ်ဒါငွေချင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာကြတော့အဖို့တစ်ကလေးတွေအကဲကဲလေးတွေတွန်းအပ်တတ်တယ်စနေသားသမီးတွေဟာငွေလိန်ခံတတ်တယ်ငွေလိန်ခံတတ်တယ်ပေါ့နော်စနေသားသမီးတွေငွေလိန်ခံတတ်တယ်သူကတရားတော်နမိတ်ထဲမှာအခွေးတွေကင်းမီကောက်တွေဝင်းပလွေတွေကဘာကိုညွန်ပြတာလဲဆိုတော့မယိုးပြောင်းမှုတွေကိုညွန်ပြတာဖြစ်ပါတယ်မယိုးပြောင်းမှုတွေကိုညွန်ပြတာဖြစ်တယ်ဒါကြောင့်အဲတော့ပတ်စံချီတာငါတာအာမခံတာတွေမလုံးနဲ့ပေါ့နော်လုံးရင်အစင်မပြေဖြစ်တတ်တယ်ဈာမယေကံတရားတော့ကောင်းပါတယ်အဲမမျော်လင့်မနဲ့ဒူးနာတာတွေပါတယ်ဖြစ်တတ်ပါတယ်တနေသားသမီးတွေဒူးနာတတ်တယ်ဒူးအယွတ်ရောင်တာတွေပါတယ်ဖြစ်တတ်တယ်အဲ့ဒါလေးတော့သတိထားပါနော်ဒီနေ့နဲ့ပတ်သက်တဲ့ကံတော်ဒါကတော့အောင်ပွဲနဲ့အတူပြန်လာမယ့်နမိတ်ဖြစ်တယ်ဆိုဆောင်းပွဲဖြစ်နေတဲ့စနေသားသမီးတွေသင်္นานတက်နေတဲ့စနေသားသမီးတွေလွယ်လွယ်ကူကူတည်သူအောင်မြင်နိုင်တဲ့ကံကြမ္မာမျိုးရှိတယ်အခြေရင်တော်ရင်နဲ့ပတ်သက်တဲ့ကံတော်ဒါကတော့ကျယ်ပွင့်အောင်မြင်ခြင်းဖြစ်ပါတယ်ဆိုတရားမှာတရားရဂိုင်းတော့ကံတော်ဒါကောင်းတယ်အခြေရင်နဲ့ပတ်သက်ရင်စိတ်ချမ်းသာတတ်တယ်အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာတတ်တယ်။အဲကိုချစ်သူကိုယောက်ျားကိုအိမ်တော်ပဲကိုဇနီးမယားကြိုးစားအားထုတ်နေတဲ့စိတ်စဒေတာဘောအောင်မြင်မှုရတတ်ပါတယ်နော်။အဲသူအောင်မြင်တဲ့အတွက်ကိုကဝမ်းသာတတ်တယ်၊သတင်းကောင်းကြားတတ်တယ်၊စိတ်ချမ်းသာတတ်တယ်။ဆိုတော့စနေသားသမီးတွေအတွက်ကတော့ဒီကာလမှာအပြောင်းလဲတွေပြင်မယ်။အဲ့ဒီအပြောင်းလဲတွေဟာကောင်းတဲ့အပြောင်းလဲတွေပါအပြောင်းလဲတွေကိုဝယ်ခံလို့ပါအပြောင်းလဲတွေကိုလက်ခံပါအပြောင်းလဲတွေကိုကျိုးသားပါနော်ဆိုတော့စနေသားသမီးတွေအတွက်အကျိုးပေးတယ်ကံကောင်းစေတဲ့အကြောင်းကတော့အဝါရောင်နဲ့အစိမ်းရောင်နဲ့ကောင်းပါတယ်အဝါရောင်တို့အစိမ်းရောင်တို့ဝတ်ပါဆောက်ထီးတို့ဓာရီကံသမဲတို့ဓာရီဝါသနာပါတဲ့မိတ်ဆွေတွေအဲမိတ်ဆွေတွေကကျွန်တော်တို့၅ဇာ၄စုံတို့၄ဇာ၅စုံတို့စတဲ့နံပါတ်တွေကိုရှားပြီးတော့တို့ပါသဘောပြချင်းကိုတော့မြတ်ကြီးကိုကြာပါပရိနန်နဲ့ပတ်သက်တဲ့ပန်းနေမျိုးပန်းအဲနောက်တစ်ခုကအစားအသောက်တွေပါဆိုရင်ပဲပြုတ်စီစမ်းတို့နောက်လွယ်ကူတာဆိုရင်တော့ပေါက်စီတို့ကြာပါပရိနန်နဲ့ပတ်သက်တဲ့အစားအသောက်တွေပန်းသီးတို့နော်အဲ့ဒါတစ်ခုတော့တစ်ခုပေါ့နော်ကတ်လူပူတော်ပြီးတော့ဆူတောင်းလိုက်ပါအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်ဒါကြတော့ရဲ့မိတ်ဆွေတွေတနင်္ဂနွေစနေစောခုနှစ်ရက်သားသမီးတွေအားလုံးခုနှစ်ရက်တလာ2023ဟာနေပြီးတော့73ရက်တလာ2023ဒီတပတ်တာကာလမှာတွေ့ကြရမယ်တန်တမာအစိုးကောင်းများအတွက်ဒုက္ခကြေပွင်တဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်နော်ဟောကန်ကတော့၈ရက်နေ့ပြန်ဖွင့်ပါပြီနော်ဒီ၈ရက်တလာဟောကန်ပြန်ဖွင့်ပါပြီအခုကျွန်တော်ကတော့ဒီကာလတွေထဲမှာဘာဇာယီမင်းသိင်္ဂရဲ့ជីနဲ့ဗရောက်အပြီးပေါက်တဲ့ပတိလေးတွေ။အဲကျမ်းမာရေးစီးပွားရေးအခြေအိမ်တော်ရေးအဆောင်လက်ဖွဲ့လေးတွေ။နောက်အင်းဖျောင်းနိုင်နေ။နောက်အမြန်ပစ္စည်းတွေကိုအမြန်ရောင်းထွက်နေတဲ့ဈေးသားရောင်းမလေးတွေ။နောက်ဒိုးကလေးတွေအခြေအိမ်တော်ရေးအဆောင်ရတရားတွေမှာတဲ့လူတွေကိုတော့ရဲချင်းအတိုင်းပို့သားပြီးတော့ပို့ပေးနေပါမယ်နော်။ဒီအားလုံးမင်္ဂလာညချမ်းလေးပါ။အဆောင်ရရပြည်သီးလေးတွေမှာကျင်တဲ့ဆိုရင်လည်းပဲဒီ3969200ကနေပြီးတော့မှာနိုင်ပါတယ်။ဒေဒင်တွေဘာတွေမေးကျင်တဲ့ဆိုရင်လည်း3969200တဲ့ဖုန်းနံပါတ်မှာဗိုက်ဘာရှိပါတယ်။ဗိုက်ဘာနေမေးပါနော်။ဒီအားလုံးမင်္ဂလာညချမ်းပါ။ဝိတ်ကျမ်းပါခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လေယာဇနာလူရင်ဇနာတစ်လုံးတစ်ပါးတည်းရရှိနိုင်ကြပါစေလို့သုတောင်းမေတ္တာများပို့သပေးလိုက်ရပါတယ်။ဒီနေ့မနေ့ပြင်ဆိုရင်ရန်ကုန်ပြန်တက်မယ်နော်ရန်ကုန်ရောက်မှ Wi-Fi နဲ့စကားတွေအများကြီးပြောရင်လိုက်လွင့်ပါမယ်ဟာလုံး Good night ပါဟာလုံးကျမ်းပါပါစေနော်နှလုံးစိတ်ဝမ်းအေးချမ်းပါစေတဲ့မင်္ဂလာညချမ်းပါ Good night ပါအာဂါမင်းနဲ့ကျေးဇူးတင်ပါတယ်အန်ဒရီထွေးဒီနေ့အားလုံးမင်္ဂလာညချမ်းလေးဖြစ်ပါစေနော်
တို့ရဲ့မိသင်္ကချန်နယ်ဟာဆိုရင်ဒီဟောရမြောက်ကိုပူဇော်ပြီးပြန်ဆက်လုပ်နေတဲ့ချန်နယ်ဖြစ်တယ်။ညဒါကြောင့်မို့ကျွန်တော်ရဲ့ချန်နယ်ကိုပြန်ဆက်လုပ်ရပါ။ဟောဒီမြောက်ဟောတာများအမြဲတမ်းစနေတဲ့အတွက်လည်းမိသင်္ကအောင်းအောင်းလေးကိုတောင်းလဲမြောင်ချက်လို့ပြီးတော့ခင်ဗျာကျေးဇူးများကြီးတင်ပါ